ကပ်ပြည်လောကကနေပြန်လာခဲ့တယ်။ဆယ်နှစ်လုံးကြိုးစားရှာဖွေမှုကအတ္တဟိအတ္တနောနာထောမှာဆုံးတယ်။မိတော်တွေချော်ယေစုပွင့်မှုကငကပတ်တောင်အညီရတယ်။နောင်းတို့တွေညီတဲ့သုံးလောင်းနေတာရှင်ဘွယ်ကြီးကိုရှက်ခိုးနေတာမြင်ရတာရှက်လိုက်တာ။တန်ရင်တဲကမွေတွေရေကန်တဲကငါးတွေပြီးတော့ခြံခတ်ထားတဲ့ယုံတမင်တွေကျိုးချီထားတဲ့မြောက်တွေဒီနေ့ခေတ်ဖះเจ้าကဝိမီရွေးချံနဲ့တူလာတယ်။300ဒီဇဝင်းထဲမှာအလူကန်တွေခြေချင်းလင်းနေတယ်။ဗုဒ္ဓကိုကန်ထရိုက်ဆွဲတာဒီနေ့ခေတ်မှာရှိတယ်။ဗုဒ္ဓဟာထုတ်ကုန်မဟုတ်ပါဘူး။တိတ်ဆိတ်ငြိမ်သက်ခြင်းကိုဗုဒ္ဓဟာနှစ်သက်တယ်။တန်ဆောင်တီးဝိုင်းတွေအဆူတော်တွေနဲ့လာပြီးလာကွယ်မှာဂောဘကဟာဗုဒ္ဓကိုငွေရှာခိုင်းတယ်။ရှက်တန်ရင်တည်လို့ရတယ်။ဖះရင်မြန်ဟာကားပါကင်ဖြစ်လာတယ်။ကျောင်းတင်ကန်းဟာတဲခေါ်ကန်းဖြစ်လာတယ်။မင်္ဂလာမန္တဟာကျောင်းဝင်ထဲမှာရှိတယ်။တာဝကတွေဟာမက္ကင်ရှိပါထက်ဒေါ်လာဘက်ကိုမျက်နှာမူလာတယ်။ဗုဒ္ဓရဲ့တစ္ဆာလေးပါးကိုလေဒီမဟာစီမိုးကုတ်ခွဲရင်ရန်တပ်ပွဲတွေနဲ့ရှာကြတယ်။ဓမ္မဟာဓမ္မဖြစ်လာတယ်။ဝန်းစာကနေစပြီးအာနာအဆုံးအထိသာသနာကိုခုလုံးလုပ်ကြတယ်။ကိုယ်ကိုယ်ကိုတွေ့ရှိခြင်းဟာဗုဒ္ဓကိုကျေးဇူးဆက်ခြင်းပဲအဆုံးအမလိုက်နာမှုဒါတာသနာပြုတာပဲမထူးပါဘူးပြည့်နေတဲ့အထက်ကပဲရသလောက်ပြင်ဗုဒ္ဓစီကိုတလန်းခြင်းရွှေ့ကြတာပေါ့